ဓိကတော့မြတ်စွာဘုရားရှင်ကိုရမကြီးကိုဒီဇောင်းမွန်းလာမှာမိဘူးဆိုတော့တက်တက်ပါပဲခင်ဗျာ။တမူလပရမတော့ဘုန်းကြီးเจ้าမှာဒီမိလျှော်တိုင်းတက်တက်ဒီ only မိလျှော်တိုင်းပဲပူဇော်တာပါ။ဒီမိလျှော်တိုင်းထောင်ပြီးရင်ည9:00လောက်ကစပူဇော်လို့ရှိရင်မနေ့6:00မှဒီမိလျှော်တိုင်းငိမ့်တာပါ။ကျွန်တော်ဘုဒ္ဓကန္တဘလခေါ်ပါပေါ့။ဒီမိလျှော်တိုင်းပေါ့။ပြောင်းနိုင်တတံပေါ့။မိတညာလုံးပူဇော်တာပေါ့။เจ้าหน้าบัว1985ลาวอ่ะดีกลอมิชูตันอ่ะดิตะเกเรนั้นซะပြီးတော့ป่วยหลุดตาดิติ่งตองกုံးบ่มาหลุดตาอ่ะกลอမျိုးบ่17ရက်กว่าก็นี่ไอ้มาชูกะ17ตันเลยบ่ဟုတ်ๆบ่ยังเนาะมิชูตันตะเดนบ่ผิดบ่ว่ะดิตลอดเลี้ยวเปิ่นมาหลุดจ๋าဟုတ်ดิแล้วไอ้โตติ่งตองกုံးบ่ทั้นแตกอ่ะบัวตลอดเลี้ยวไอ้นี่ว่าทีทีอูซีนี่แหละล่ะทีอูซีทีอูซีเนี่ยหลุดแก่ล่ะทีอูอตาฤาชั้นพี่มาဟုတ်ๆโอ้ท้าล่ะแหละยก30รอบกูมันน่ะๆๆมันท้าๆมันๆๆตลอดเลยเปิ่นมาเนี่ยโอเคๆพี่ชอได้กูซะพี่แล้วปูโซบ้วยซะลงกระนี่ป้องบลาจ๋าเลยเปลี่ยนบ้วยอนิเนี่ยดีอะคูดีกล้องมาชื่อเนี่ยမျိုးมาเนี่ยตีนตองเนี่ยดาอูซีบีจิ้มมาแค่ดาเนี่ยดีอะคูดูดูกุยเนี่ยมาชู่แค่ดาอ๋อ18จ่ายเหมี่ยวบ่ดาสุเป้ได้อนิทาမျိုးဒါစုချင်းငွေတွေအဖြစ်ဒါတတ်မှတ်ပြီးလုပ်ခဲ့တာပါဒါပေမဲ့ဒီပွဲကြီးကဟိုးလွန်ခဲ့တဲ့နှစ်ပေါင်း40ကျော်လောက်ကလေးကကျွန်တော်ငယ်ကလေးကပဲတိန်တောင်ကျောင်းမှာပဲလုပ်တယ်အဲ့ဒီမှာ stage show တွေဟုတ်တယ် stage show တွေဘာတွေပါတယ်နှစ်ပေါင်း40လောက်ကျော်ပြီထင်တယ်ပြိုင်ပွဲလုပ်တာတော့18နှစ်ပဲပြိုင်ပွဲဝင်တာတော့ဒါ18ကျိန်မြောက်ပေါ့နော်ကျော်လာကျွန်တော်တို့တိုက်ဥစားထင်းနဲ့စီပြီးတော့မှ TUC နဲ့မိပူဇော်ဖို့အတွက်ကျွန်တော်တို့ချိန်ပေးပြီးတော့လှုပ်ထားရတာဗျတရားဥဒ္ဒရာကျတော့ကျွန်တော်တို့ဝဘူဝါကိုထင်းပတ်ပြီးတော့ TUC နဲ့ထင်းပတ်ပြီးတော့မှကျွန်တော်တို့တွေရိုက်ထားရတာဗျဒီတိုင်းကုန်ကြစေးကတော့အဲ့ဥစားလောက်ပဲရှိမှာ7000လောက်ပဲရှိမှာဗျလောင်ချိန်က6နာရီကွင်းထဲတန်ပွဲဆန်ပြီးတော့မှကွင်းထဲတည့်ဖို့ကကိုကျွန်တော်တို့က16ရောက်ရှစ်ဆိုင်ပေါ့ထင်းစည်းကိုပြန်ပြီးတော့မှရိုက်ပေးရတာ2ရက်လောက်ကြာတယ်ဗျအဲ့ဒါဒီခုဒါကတော့ကျွန်တော်တို့မီးလျှော်စီးနေတာမပြီးသေးဘူးပေါ့နော်တခုပါကြံလဲဆိုတော့သူကအပွားနေပြီးတော့မှ TUC တစ်ထပ်ရိုက်ပြီးတော့မှအပွားနေပြီးတော့မှတက်ပေါက်ထားဘဘိုးဝါကိုတက်ပေါက်ပြီးတော့မှကျွန်တော်တို့ပြန်ပတ်ပြီးတော့မှပြန်ဖုံးအောင်ပါဗျဒါကတော့တိမ်ရန်အဖွဲမီးလျှော်တိုင်းပေါ့အလေပြင်မတိုင်းငါကဘိုးဝါပါမယ်ဘိုးဝါရဲ့အပေါ်မှာထင်းရှူသားတစ်ထပ်ပါမယ်ပြီးထင်းရှူသားအပေါ်မှာသူထင်းရှူစီတစ်ထပ်ပါမယ်ပြီးတော့အပေါ်မှာဒီဝါတွေကိုခြေပြီးတော့တိကျပြန်ပတ်ထားပေါ့သူကဒါကိုသတ်မှတ်ထားတဲ့စည်းကမ်းနဲ့ညှို့ညွတ်တဲ့တိုင်တိုင်ပေါ့မီးလျှော်တိုင်းအစလှဲ့တာတော့ကျွန်တော်တို့မြို့ထဲမှာဒီမီးလျှော်တိုင်းအရှိကလှဲ့တယ်အနောက်ကအိုးစီပုံမောင်းပါမယ်ဒီလိုမျိုးမီးလျှော်တိုင်းကိုမင်္ဂလေးတရားဆိုတာဟာရှားပါတယ်ရှေ့ဒီလိုမင်္ဂလေးတရားတွေကတက်ပြီးတော့ထူဆန်းပါတယ်မီးအလင်းပေးရလဲကြားတယ်ကျွန်တော်ဒီမီးတုတ်ကြီးကိုကျွန်တော်မီးရှို့ပြီးမှကျွန်တော်တို့မီးလျှော်တိုင်းကိုခြံရံမိလိုက်တာပေါ့ဒီလမ်းသွားလို့ရှင်လည်းမြင်ရတယ်ကျွန်တော်မီးခွက်တတံဖြစ်သွားတော့ပေါ့ဒီမထွန်းထားတဲ့ဟာကြတော့အရှင်မီးထွန်းထားလေးကုန်သွားပြီဆိုရင်ဒီဟာလေးတို့ဆက်လက်ပြီးတော့မှထွန်းကြီးပူဆောင်มาဖြစ်ပါတယ်ရှင်အရင်သဘောမျိုးဖြစ်ပါတယ်ရှင်မီးကြာဆန်ဆိုတာတကယ်တမ်းတော့ဆန်ဆိုတာလှဲ့လေပူဇော်တာပဲအာကထိန်ဆန်တယ်ဆိုတာကထိန်လဲလှဲ့လေပူဇော်တာပေါ့ဘေးသဘင်ဆန်တယ်ပေါ့မိချာဆန်ဆိုတာလဲတကယ်တမ်းတော့လှဲ့လေပူဇော်တဲ့သဘောပါဟုတ်ကဲ့ဒီဆန်ယုံမအဖွဲမိချာဆန်အဖွဲကသူကနှစ်တိုင်းပထမဆုရတာသူ5နှစ်6နှစ်ဆက်တိုက်ရှိပြီကြာကျမနာမည်ဒေါခင်တီရာဝင်းပါကျမတို့မိချာဆန်အဖွဲအမိကဆန်ယုံမကိုစားပြုအဖွဲပြီးတော့ကျမတို့ကဒီမြို့နယ်ဘွဲမတိုင်ခင်ဒီကလောမြို့မှာကျောင်းမှာလုပ်ကြရဆိုလို့ရှိရင်နှစ်20ကျော်သွားပြီနှစ်တိုင်းပဲပထမပဲတနှစ်ပဲလားကျမတို့တတိယဆုဝင်သွားလားဒီကျမတို့ညက်ကွက်ကလူညီရော့လေဒါတပတ်တောင်မရှိသေးဘူးစပြီးလုပ်ကြဝိုင်းလုပ်ကြကလောကိုကြတော့ဧည့်သည်တွေကအရန်စိတ်ဝင်စားတော့ကျမတို့ကဒီကလောမြို့မှာရှိတဲ့လူမျိုးနွယ်စုတွေရဲ့ယဉ်ကျေးမှုကိုကျမချပြချင်တယ်ချပြချင်တဲ့အတွက်ကြောင့်မလို့ကျမဒီအနီးနားပတ်ဝန်းကျင်မှာကျမရွာတွေကိုအကလိုက်တင်ပေးတယ်လိုက်တင်ပေးတော့သူတို့ကလည်းကျမဘွဲကိုလာကူကြတယ်အဲ့ဆိုတော့စိတ်တလောက်လားကျမအားလုံးကိုဒီကနေ့အခန့်ကျွေးမွေးပြီးတော့အားလုံးလည်းပျော်ရအောင်ပေါ့နော်ပြီးတော့လည်းတရင်သားပေါင်းစုံရဲ့စာဝတ်နေရေးဝတ်စားစင်ရင်မှုယဉ်ကျေးမှုတွေအကုန်လုံးတွေ့ရအောင်ကျမချပြတာအရင်တော့ကတော့ကျွန်တော်မီးကြံစံလုတ်တဲ့အချိန်တော့ကိုမျိုးခံနေတော့ပဲလဲတာ
ဒီမှာရှိတဲ့ဟိုတော့17မြို့ပေါ်ပေါ့မြို့ပေါ်17ရောက်ကကပဲအဲ့ဒီတဲမှာရှိတဲ့ဒီဟိုလူငယ်တွေပေါ့နော်အပြိုတွေလူငယ်တွေအဲ့ဒီဟာတွေပဲဟိုစံကြတော့ဗောလေအခုနောက်ပိုင်းတော့ဒါဒီဘေးဝန်းကျင်ကြီးရွာတွေပါပါလာတော့ဒီဘေးဘက်ဝန်းကျင်ကြီးရွာတွေမှာလည်းအဲပို့အိုးရှိတယ်ဓနုရှိတယ်တောင်ရိုးရှိတယ်ဒါထန်းတော့ရှိတယ်ပလောင်ရှိတယ်ဗောလေအဲ့ဒီဟာတွေလည်းအခုကိုယ့်ရဲ့တိုင်းသားဝတ်စုံတွေနဲ့ဒီရဝိစုံနဲ့လာပြီးတော့ကုတင်အများကြတော့ဒါမိကြံစေမိကြံစံတဲမှာပါဝင်လာတဲ့အနေထားပေါ့ဒီတောင်ပိုင်းတယင်းပါပေါ့တယင်းပါကရှမ်းပါမယ်မြန်မာပါမယ်ပအိုးပါမယ်တောင်ရိုးပါမယ်ဒနုပါမယ်အင်းသားပါမယ်ပလောင်ပါမယ်ကုံချစိတ်ဆိုတာဒီလိုလိုက်ဘောလောက်တဲ့အတွက်ကုံမယ်တသိန်းပတ်ဝန်းကျင်ပေါ့နော်ပြီးတော့မိဘုံလောက်တာကမိဘုံကတော့9000လောက်တော့ကုံတယ်ပြီးရင်ကျမတို့ဒီလာတဲ့လာကူတဲ့ပွဲဆန့်လာတဲ့ဧည့်သည်တွေကိုဧည့်ခံကျွေးမွေးရတဲ့ဇယိတ်ဒီလောက်ပဲကုံပါလေ5သိန်းပတ်ဝန်းကျင်ပေါ့ဒီခါကျတော့ကျွန်တော်တို့လိုက်ပေါ့ပေါ့လိုက်ပေါ့ကျွန်တော်ညရီကြားလို့ရှိရင်ကျွန်တော်တို့မိအလားပြကြတာလေအလားပြတာကိုလည်းကျွန်တော်ရက်ွက်အလိမ့်ပြိန်ပွဲအဲ့လိုကျင်းပကြတာပေါ့ကျွာရဲနဲ့လာချင်တော့လေကျမတလဲစီအလှဲ့ပေးရတာတောင်ရိုးဆိုလို့ရှိရင်ကျမအင်းဝကြောက်တလုံးလမိုင်းချင်းတလဲစီခေါ်ပေးတယ်ပြီးရင်ပအိုးဆိုလို့ရှိရင်ကလုံးကျွာလေသာကုန်းထင်ရှူကုန်းအဲ့ဒီကိုတလဲစီခေါ်ပေးတယ်ပလောင်ကြတော့ချွေမင်းပုံးပလောင်ဖဲနာမယ်ကတော့ဆောင်းခုပြီးလို့ရတယ်ဗျနှစ်လောက်တဲ့မီးစင်ကတော့ကိုတံဖိုးက18သိန်းလောက်ကျသွားတယ်ဗျစူစူပေါင်းကုန်ကြစေး18သိန်းကိုကျွန်တော်တို့တွေကကျွန်တော်တို့အဖွဲ့ထဲကလူငယ်တွေနားနေပြီးတော့မှစူပေါင်းတော့မှကောက်ခံပြီးတော့မှစူပေါင်းပြီးတော့မှအကုန်ကြခံတယ်ဗျရဲ့ချက်ကကျွန်တော်တို့ကဖျားမိပူဇော်ရင်းနဲ့ပြိုင်ပွဲလဲဝင်ဟောကြလူဝင်အားကတော့အဲဥစား6ယောက်နဲ့10ယောက်ကြာတော့အများတန်းလုံနေအခုတော့ရန်ကုန်မှာပါတဲ့ပစ္စည်းတွေအရောဗျมีชูป่ะเหรอครับโอเคนะจนไก่นะเอออวายองมีชูป่ะอวายองอวายองอตันเล็กขึ้นตองดีกว่าเนาะอเซ็งอย่างป่ะอเซ็งอย่างตะซะตะตะกระเด็นอเซ็งถั่วมาป่ะงวยเมมบ่ครับงวยเมมจ้ะรอแล้วตุ๊ดๆเว้ยซะตะกระเด็นอ่ะงวยหมงนี่ดิจ้ะมีชูพี่รอเราก็อดีมาถ้าส่วนยีแกมุขอเราป่ะเนาะยีแกมุป่ะเลยครับยีแกมุเยพี่รอดีกองก็นกมวยมุเปียงขอเลยครับนกมวยมุเปียงป่ะเลยดีอ่ะเราโคเปียนหม่อกูดีกองโคเราว่าญีจีไปน่ะမြကြီးပဲညီမတကောင်ရန်တဲ့ရန်တဲ့ပြီးတော့ကာလာဆိုကိုလိုချင်တဲ့ကာလာအစိမ်းဆိုအစိမ်းအနည်းဆုံးအနည်းချိန်တဲ့ကာလာတော့ဘယ်နှလုံးသုံးမှာဆယ်လုံးသုံးလားလုံး20လုံးလားအနောက်မှာပြန်ခွေးတယ်ဘယ်လိုလဲဆိုမြကြီးပဲတော့မရှိဘူးတော့ကျွန်တော်ရက်နီးကညီမတရက်တော့ကျွန်တော်တကောင်ရန်ထည့်ပြီးမှချိန်အကုန်လုံးပြင်လာတာဒီမီးစင်တစ်စင်လုံးမှဆိုရင်အဓိကအဲ့မျိုးအမေ၅မျိုးပေါ့အဲ့၅မျိုးနဲ့နောက်တခြားဒီထင်စမ်းတက်ထားတဲ့ဟာလေးတွေတော့ကျွန်တော်တို့ထက်ထရတယ်ဗျ။ဒီနေ့ကျွန်တော်တို့ရန်တိုင်တစ်ခုလုံးလောင်တဲ့အချိန်က25မိနစ်ကနေတော့မိနစ်30ကြာကျွန်တော်တို့ကသတ်မှတ်ထားတယ်ဗျ။ကုန်ချမ်းကိုကျတော့ကျွန်တော်တို့ကတောင်ကျမ်းနေဝယ်ပြီးတော့မှဒီ
ဒီရန်ဆက်တာတွေကကျတော့ကိုကိုပဲလောက်ရတာပေါ့ဗျ။လောင်မီဝါတဲ့အထိပြန်ပြီးတော့မှဒီကိုကျွန်တော်တို့ကပြန်မီးစင်ကိုပြန်တဲတယ်။အဲ့အထိကိုကိုလွင်အား20နဲ့အစိတ်ကြားတော့ပြန်သုံးရတယ်ဗျ။ဆရာတော့ကျွန်တော်တို့ကလောမျိုးရဲ့အထင်ကရဖြစ်နေတဲ့နာယီစဉ်ပေါ့နာယီစဉ်ပုံစံမျိုးကိုကျွန်တော်မိလုံးနေနဲ့အပွက်ဖော်ထားတာပေါ့ဒီရဲ့ဟာလေးကမိဆိုင်ပေါ့မိရှုမဲ့မိဆိုင်ကျွန်တော်ပြင်ပွဲဝင်လာတော့6နှစ်ပဲရှိသေးတယ်ဟာစုရခဲ့ဖူးချင်းတော့မရှိသေးဘူးပေါ့အဖွဲ့နဲ့မြေကတော့နင်းခွဲမြီးပေါ့တို့အဖွဲ့စုပေါင်းဒိန်ခံလောက်တာတော့အယောက်20အစိတ်လောက်တော့ဒိန်ခံလောက်တာပေါ့ဒီကျွန်တော်လူစုပေါင်းတော့150 200လောက်ထိရှိတယ်အချိန်တလလောက်ပြီးရတယ်ဗျပုံကြစိတ်က14သိန်း15သိန်းလောက်ရှိတာပေါ့ဆက်ကကနေလဲဆက်ကြီးဒီမတမ်းမချစ်စရာပါပါတယ်ကလောမျိုးရောက်စီလာတဲ့ရဝဲရနီယာမိတ်ဆွေများအားလုံးကလောမျိုးရင်းချမ်းတယ်အားလုံးရင်းချမ်းပါပါမာရောကလောမျိုးနဲ့ပြည်သူ့လွတ်တော်ကိုစလဲတော်ပြုံးကေတီနိုင်မှာကလောမျိုးဟာတစောင်းတိုင်းမီရှော့တိုင်းအဲပူဇော်ပွဲဇော်ပွဲနဲ့မိကြဆန်လက်လေပူဇော်ပွဲပြမြောက်ရေးကော်မတီရဲ့နိုင်ကလည်းဖြစ်ပါတယ်မိလျှော်တိုင်းချွင်းညပူဇော်ရဲဆိုတဲ့အလေးထားဟာကျွားတို့ကလောမျိုးမှာဆိုရင်တက်တန်းအားဖြင့်တရ5နှစ်ရှိခဲ့ပြီလို့ဆိုရတယ်ကျွားတို့ရဲ့ဘိုးဘွားပြည်ပင်လက်ထက်ကလေးရပဲဒီဆောင်တိုင်းမိလျှော်တိုင်းချွင်းညပူဇော်တဲ့အလေးထားမှာရှိခဲ့တာဖြစ်ပါတယ်ဒီလိုကျမတို့ရဲ့ဒီဒေတာရဲ့မိလျှော်တိုင်းချွန်းကြီးပူဇော်တဲ့အလေးထားကိုကျမတို့ငယ်စဉ်အခါကကလောမြို့မှာရှိတဲ့ဆရာတော်ကြီးတွေကနေပြီးတော့လက်ဆင့်ကမ်းပေးခဲ့တာဖြစ်ပါတယ်ဤသွားဧည့်သည်တွေပေါ့လာရောက်ပြီးတော့လဲပတ်လိုက်ရတာထိုက်တန်သွားအောင်ဆိုရင်ဘာ ਈ ရှိလဲပေါ့နော်ဆိုရင်တော့ကျမတို့ဒီပွဲတော်ဆိုတော့ဒါအထင်ကရပေါ့နော်ဒီပွဲတော်ဟာမြန်မာတိုင်းနိုင်ငံလုံးမှာကလောတမြို့မှာသာရှိတဲ့ပွဲတော်ဖြစ်ပါတယ်အဲ့တော့ဒီပွဲတော်ကိုကျင်းပခဲ့တာဆိုရင်လေကလောမြို့မှာနှစ်ပေါင်း100ကျော်ပါပြီ။ပြိုင်ပွဲအနေနဲ့ကျင်းပတာတော့18ကြိမ်မြောက်ဖြစ်ပါတယ်။အဲ့တော့ဒီပွဲတော်ကကျမတို့မြို့သူမြို့သားတွေအတွက်ဆိုလို့ရှိရင်တော့ဒါကျမတို့ရဲ့နှလုံးသားပေါ့။ကျမတို့အလုံးမျက်နိုးတဲ့ပွဲဖြစ်တယ်။ဒီပွဲကိုရောက်ပြီးဆိုရင်ကျမတို့မြို့သူမြို့သားတွေကကဘာအနှံ့ပဲနေရာမှာပဲရောက်နေရောက်နေကလောကိုတတိယကြတယ်တန်တကြတယ်မရောက်ရောက်အောင်ပြန်ကြတယ်ဘာဖြစ်လို့လဲဆိုဒီပွဲမှာသူ့ရဲ့ဆွဲဆောင်နိုင်တဲ့စွမ်းအားအများကြီးပဲရှိတယ်ဆိုတော့အဲ့ဒါကိုကျမတို့ကတော့အခုကျမတို့ကလောရဲ့အဓိကစီးပွားရေးမိခုံနေရတဲ့လုပ်ငန်းလည်းဖြစ်တဲ့ခရီးသွားလုပ်ငန်းနဲ့ချိတ်ဆက်ပြီးတော့ကျမတို့ခံစားရတယ်လို့ခရီးသွားဧည့်သည်တွေလည်းပဲခံစားရအောင်မြဝေတာလည်းပဲဖြစ်တယ်အဲ့တော့ဒီလိုမြဝေခြင်းအပြင်အဲ့ဒီစိတ်ကောင်းစေတနာကြောင့်တစ်နှစ်တစ်နှစ်ပေါ့ဒီပွဲတော်မှာဆိုရင်ကျမတို့ကလောမျိုးမှာဧည့်သည်ဟာတိတိတာတာပဲခီးသွားဧည့်သည်တွေများပြားတိုးတက်လာတယ်အခုကျမတို့မြို့မှာဒီလက်ပတ်နေတဲ့ hotel အခန်းပေါင်း1000ကျော်ဟာတပတ်တိတိအပြည့်ပါဆိုရင်တော့ hotel ဒီမှမဟုတ်ဘူးပေါ့နော်ဒီ chain ဒီ supply chain တွေအကုန်လုံးပေါ့အဲဒါကိုဒီ hotel လုပ်ငန်းတွေကနေစပြီးတော့မှပေါ့နော်စားတောက်ဆိုင်နေကလမတ်အယောင်ဆိုင်နေเนาะအဲဒီအရှိရှိသမျှပေါ့နော်နောက်ဆုံးခေါင်းရွက်ပြတ်ထိုးဈေးတယ်ကြီးပေါ့နော်အများကြီးလည်းပဲစီပွားရေးရဆိုင်အကျိုးရှိသွားမှလည်းဖြစ်ပါတယ်
ော့နာမည်ကကိုသိန်းကားတို့မှာမန္တလေးကနေကလောမီရှော့နာမည်ကြီးတို့လာရိုက်တာတကယ်ရိုက်တော့လေအရန်ပျော်စရာကောင်းတယ်ပုံကောင်းနေလည်းအများကြီးရတယ်ယနေ့ရဝေးကပြည့်တတ်တယ်လေဒီကြော်ရွှင်မှုကိုထပ်တူခံစားရအောင်လာရောက်ဖို့ဖိတ်ခေါ်ပါတယ်ဓာတ်ဆရာတွေလည်းအရန်ရိုက်လို့ကောင်းတဲ့ပုံတွေရမှာပါတကယ်ချင်းမိတ်ဆွေပေါင်းတဲ့ဓာတ်ဆရာတွေဖိတ်ပါတယ်ပေါ့နော်တခြားမြန်မာနိုင်ငံအသီးသီးရဓာတ်ပုံဆရာတွေလည်းလာကြပါတယ်ရန်ကုန်အသင်းကလည်းလာကြပါတယ်မန္တလေးဆိုလည်းအများကြီးပါကျွန်တော်တို့အတူတူပါတဲ့လူတွေလည်းရှိတယ်တခြားဒီတောင်ကြီးဒီပတ်ဝန်းကျင်ကဓာတ်ပုံဆရာတွေလည်းလာတာတွေ့ရပါတယ်ကိုယ်ပေါ်တာပေါင်းတဲ့နေခုလိုတွေ့ရတဲ့အတွက်ဝမ်းလည်းသာပါတယ်ဓာတ်ပုံရိုက်တာလည်းပျော်စရာကောင်းပါတယ်မောင်လေးစုံလေးရပါတော့ဣဒယာလာလာတာပါကလောမီရှော့တယ်ဟာကျွန်တော်တို့တောင်ကြီးမြို့မြတ်ဆိုင်တော့နည်းနည်းတော့အန်နေတော့နည်းနည်းပုံများတယ်ဘာလို့ဆိုတော့ရဲစုအောက်မှာအောက်မှာတိုင်မှာကျွန်တော်တို့ကျိုးရချီမှာတန်းရှိုးတဲ့အတွက်အန်နေတော့များတယ်ဒါပေမဲ့အန်နေများရင်လည်းပို့ပြီးတော့စစ်လို့ရှောက်ပေါ့ပါတမျိုးတောင်ကြီးတစ်ဆောင်နေတိုင်းပို့ပြီးတော့ကျိုးတော့တမျိုးစစ်လို့ရှောက်ပေါ့ပါပွဲကင်းရလာတာတောင်ကြီးရလို့ဟလိုလက်နေပိတ်ပါညာမရှိတော့ကြလွတ်လည်းလက်ပေါ်ပေါ်ပါရှိရရရတာတော့တောင်ကြီးလိုနေအခါကြောင့်တည်ကြည်နေနဲ့ပြောပြောဘုဘဘာဘာလေးရိုက်လို့ရတယ်အဲ့ဒါလေးကတော့ပျော်စရာကောင်းတယ ဒီဘွဲကိုကျူလေးကနေနေတိုင်းညတိုင်းလာပါတယ်ရှင်မိကြဆန်ဆိုလည်းအဆအဆောင်းအကုန်လုံးကြည့်တယ်မိရှောင်းရဲ့ဘွဲဆိုရင်လည်းဟိုဘယ်လိုပြောမလဲတိုင်းနေအကုန်လုံးနေပါကြည့်ဖြစ်ပါတယ်ရှင်ဘွဲဟာဆိုရင်ဒီတစားနိုင်ပေါ့နော်တစားနိုင်လာပြီးနေမှာဖွဲ့ဘွဲလုပ်ပြီးတော့မှာကျင်းပါတယ်နောက်ထပ်၅ရက်တန်နိုင်ကျင်းပါပါတယ်ရှင်ခန္ဓာဆိုင်ရာများတန်ဘွဲဝင်အတင်းလူတင်လာများမျိုးမိမျိုးပါများအဲ့ဒီတော့အားလုံးစိတ်ကျမ်းပါခြင်းကိုယ်ချမ်းသာခြင်းပြည့်စုံပြီးမြန်မာပေါင်းရဲ့ကြီးပြည့်စုံတဲ့ညာလေးဖြစ်ပါစေလို့ကောင်းရပြုလုပ်ဖို့စတောင်းပါလေပြီးတော့ညဘက်မှာဆိုရင်ညနေခင်6နာရီခွဲလောက်မှာဆိုရင်မိကြဆန်စပြီးတော့လဲပါတယ်မိကြဆန်လာတာဆိုရင်မိဝိသာဖြစ်ပါတယ်ရှင်ဒီမိဝိသာဆိုရင်ဖျားရုပ်တူတွေနဲ့စင်မီခွက်လေးတွေကိုခြံပြီးတော့မှခြံပြီးတော့မှမိကြဆန်လာတာဖြစ်ပါတယ်ရှင်8နာရီလောက်ကနေစပြီးတော့ဒီမိချော့တယ်ကိုစပြီးတော့ရှုပ်ဖြစ်ပါတယ်ရှင်အကြောင်းမလို့မနဲ့ခင်မိုင်းနဲ့နေလေခင်မိုင်းမှာအချိန်တွေအားလက်ပါတယ်လာလေတဲ့အဲ့တွေတော့ပေါ့နော်အဲ့ဒီအချိန်မှာဆိုရင်ဒီကလောမြို့မှာရှိတဲ့ဟိုအထင်ကြီးနေရာတွေဒီဖရရွှေဦးမေကူကလောမှာနောက်ထပ်လေချာနေရာတွေကတော့ဒီကလောနေဖရပြီးရင်ဒီဟာကတော့ကလောရွှေဦးမေလိုင်ကူဖြစ်ပါတယ်ရှင့်ဒီကြောင်ကူကတော့ Colorabet နဲ့ Conglomerate ကြောင်လာထုမှာတည်ရှိတဲ့ကူတစ်မျိုးဖြစ်ပါတယ်ရှင့်။ဒေတာခေါ်ရဆိုရင်တော့ဒီကြောင်လာထုတွေကိုဟိုကကြောက်ပဲယူလို့ခေါ်ပါတယ်ရှင့်။အဲဒီမှာကြည့်ပါဒီကြောင်လေးရဆိုရင်မြေပဲရွေးလိုမျိုးအပေါ်မှာပူတီပူတီလေးတွေထားနေပါတယ်ရှင့်။ဒါပေမဲ့ဒီဟာလေးကကြီးလာရင်တော့ဆွဲခွာရင်လွယ်တယ်လို့လို့နဲ့ခွာကြည့်လို့မရပါဘူးရှင့်။အယမ်းမပါပဲ။ကွာတော့ကလောပူရာကိုရောက်ရှိနေတာပဲဖြစ်ပါတယ်ဒီကလောပူရာဟာဆိုရင်နှစ်ပေါင်း100ကျော်တက်တန်ရှိပါပြီရှင့်ကိုလိုနီကိလက်ထက်ကရာဆောက်လုပ်ခဲ့တဲ့ပူရာလေးဖြစ်ပါတယ်မိကြဆန်ဟာဆိုရင်ညနေခင်း9နိုင်ခွဲမှာစတင်မှာဖြစ်တဲ့အတွက်ဒီဂျာထဲမှာအချိန်ရှိနေလို့ဒီကလောမြို့တွင်မှာရှိတဲ့အထင်ကြီးနေရာတွေကိုလိမ့်လည်ပြီးတော့မှလေပတ်နေတာဖြစ်ပါတယ်ရှင့်အဲဒါကြောင့်မို့လို့ဒီကိုလိုနီယယ်အဆောက်အဦဖြစ်တဲ့ဒီကလောပူရာဆိုရင်လာလေတင်းတဲ့နေရာတစ်ခုဖြစ်ပါတယ်ရှင့်အခုဆိုရင်ရထားလာတော့မှာဖြစ်ပါတယ်ဒီရထားဆိုရင်ကလောမရွှေညာအောင်ဇန်တက်မှာဖြစ်ပါတယ်ရှင့်
အခုဆိုရင်ယထာရောက်ရှိလာပြီဖြစ်ပါတယ်ရှင်ဒီယထာဆိုရင်ညောင်ရှေကိုသွားမှာဖြစ်ပါတယ်ဒီယထာတွေကဆိုရင်နှစ်ပေါင်းကြာနေပြီနှစ်ပေါင်းကြာနေပြီမဲ့လဲပေါ့နော်ဒီကုန်စီတွေကိုတည်ယူပို့ဆောင်နေအခုတက်ချီတည်ယူပို့ဆောင်နေတယ်ဖြစ်ပါတယ်ရှင်ဒီယထာလမ်းကြောင်းကဆိုရင်လဲဈေးသဲတွေအတွက်အဓိကအားထားရလမ်းကြောင်းတစ်ခုဖြစ်ပါတယ်ရှင်ဒီယထာဒီပူလာလေးကဆိုရင်ပေါ့နော်ခီးသဲတွေအတွက်ဓာတ်ပုံရိုက်ဆန်နေရလဲပက်ဆန်နေရတစ်ခုအဖြစ်ထင်ရှားနေပြီဖြစ်ပါတယ်ရှင်ဒီတရားချက်ကြောင့်ဒီခါကြတော့မှကလောပြူပိုင်းနောက်ပြီးတော့ကလောအိုစီတောင်ကိုလေလို့ရပါတယ်ရှင်ဒီညာဆိုရင်ကလောမျိုးရဲ့အထင်ကြီးနေရာတစ်ခုဖြစ်တဲ့အိုစီတောင်ပဲဖြစ်ပါတယ်ရှင်ဒီအိုစီတောင်ဆိုရင်ကလောမျိုးကနေပြီးတော့မိနစ်20လောက်ကားမောင်းလာရင်ရောက်ပါတယ်ရှင်တောင်ထိုက်တဲ့နေရာဖြစ်တဲ့အတွက်ကလောမျိုးရှုခင်းအောင်မန်းမျိုးရှုခင်းတွေကိုလည်းမြင်ရပါတယ်ရှင်မနက်ခင်းအစောဆိုရင်ဒီမှာတိုင်ပင်လေတွေဖြစ်ပါတယ်အဲ့ဒီတိုင်ပင်လေဟာဆိုရင်အရန်လာတဲ့အတွက်ဓာတ်ပုံစရာတွေဟာဆိုရင်အထူးတည်ရင်တဲ့နေရာလေးဖြစ်ပါတယ်ရှင်ဒီအောက်ကမြင်နေရတဲ့ရွာဆိုရင်မြင်းကားရွာလို့ခေါ်ပါတယ်အဲ့ဒီမြင်းကားရွာမှာဆိုရင်ဟိုတောင်ရိုးတနုလူမျိုးလေးတွေနေထိုင်ပါတယ်ရှင်အဲ့ဒီကနေပြီးခါကြတော့မှာ tracking လမ်းကြောင်းတစ်ခုဖြစ်တဲ့ပိန်နေပင်ရွာကိုသွားလို့ရပါတယ်ရှင်။ပိန်နေပင်ရွာမှာဆိုရင်ပလောင်လူမျိုးတွေနေထိုင်ပါတယ်ရှင်။အဲ့ဒီပလောင်ရွာမှာဆိုရင်လက်ဖက်၊လိန်မော်စားတဲ့တင်းနဲ့လေးတွေစိုက်ပျိုးပါတယ်ရှင်။ပြီးခါကြတော့အဲ့ဒီမှာသူတို့ရဲ့ပလောင်ဝတ်စုံလေးတွေကိုလည်းဝယ်ယူနိုင်ပါတယ်ရှင်။အိုးကမြင်နေရတဲ့မြို့လေးရဆိုရင်အောင်မဲမြို့ဖြစ်ပါတယ်ရှင်။ဒီအောင်မဲမြို့ရဲ့အနောက်ဘက်မှာဆိုရင်ကလောမြို့ရှိပါတယ်။ပြီးခါကြတော့မြင်းမထီလိုက်ကိုရှိပါမယ်ရှင်။အဲ့ဒီမြင်းမထီလိုက်ကိုကဆိုရင်ဘေးမှာသွားလန်းတဲ့ရိုက်တောင်နောက်ပြီးတော့အခုဆိုရင်ဘန်းနဲ့ကလေးတွေနေကြပန်းကြတော့ရဲ့ဘန်းအဝါလေးတွေရှိပါမယ်ပြီးခါကြတော့မှ Cosmo လို့ခေါ်တဲ့ဘန်းလေးတွေပွင့်နေတာအောင်ဆိုပွင့်နေတာကိုလည်းတွေ့ရပါမယ်ပြီးခါကြမှာလမ်းမီဝဲရမှာစိတ်ထားတဲ့ဒီစီကျိတ်ပန်းတန်းပေါ့နော်အဖြစ်ရောင်လေးတွေပန်းနဲ့ခင်အဝါရောင်လေးတွေသူတို့စိတ်ထိုးထားတဲ့ကာလာအယောင်ဆိုလေးတွေပေါ့နော်အဲ့ဒါလေးတွေကိုကြည့်ပြီးတော့မှတက်ဖို့ရဲလို့ရပါတယ်ရှင်ကလောမီအဖွဲ့နာမည်ကတော့ကလောမီပေါ့ကျွန်တော်နေတာတော့ကလောမှာပဲနေတာပါကျွန်တော်ကိုစားပြုပြီးတော့လုပ်တဲ့ရပ်စုကွာတော့အင်းဒီကြီးရောကိုသားပြီးတော့ဟုတ်တယ်ဗျ။ဒီတိုင်ဝမ်ဝင်တဲ့ဒီတိုင်ဒီကလောမီတိုင်မှာပါတဲ့ရံပိတ်တဲ့ချိန်ကတော့ပိတ်တဲ့ချိန်50ဖြစ်ပါတယ်။ကျွန်တော်တို့ဒီအောက်ကနေဘုရားမီးပူတော်ထွန်းကြီးရဲ့မီးလျှော်တန်ရဲ့ပုံကြသေးကတော့5000ဝန်းကျင်လောက်ပဲရှိပါတယ်။အဲ့ဒီနဲ့ဒီတိုင်ကျွန်တော်တို့နှစ်တိုင်းကြရတဲ့ရည်ရွယ်ချက်ကကျွန်တော်တို့ကအဖွဲ့အစည်းတစ်ခုလည်းဖြစ်တယ်။တငယ်ချင်းပေါင်းတဲ့ညီကိုရေစုဖွဲ့ထားတဲ့စုဖွဲ့ပေါ့လေ။အဲ့ဒါကြောင့်လည်းနောက်ဒီပွဲတော်ကြီးမှာကျွန်တော်တို့ကစုရခြင်းမရခြင်းကိုအဓိကမထားပါဘူး။ဟိုကျွန်တော်တို့ရိုးရမပြတ်ပါဝင်ရှင်ပြိုင်တဲ့တဘောပါပဲ။အောင်ကြီးကအပြောရန်တဘောပညာရှင်ပါပဲ။ကလောမီရှော့ကတော့နှစ်တိုင်းတော့ရောက်ဖြစ်ပါတယ်အဆင်ပြေပါတယ်လာလာရရကျွန်တော်တောင်ကြီးတဲ့တောင်ကြီးစောင်းနဲ့ဘီယိုမြန်နဲ့ဒီလိုမျိုးပဲဟိုရံခွေတွေနဲ့ဘီယိုမြန်နဲ့တွေ့ကြတာပေါ့ခုဒီမှာကျတော့ရံခွေကိုတိုင်နဲ့တိုင်ဝါချီမှတွေ့ကြတာအရသာတစ်မျိုးစီတော့တစ်မျိုးစီပါပဲဒီမှာတော့ပုံပြီးချင်းခေါ်တော့ပေါ့ဗျာဒီကွင်းထဲကိုလာတဲ့ခံစားချက်အနေနဲ့တော့ကျွန်တော်တို့အောက်ပိုင်းဒီအောက်ပြည်သားတွေအနေနဲ့ကတော့တစ်ခါမှအချမ်းပြည်ပွဲကိုမျိုးစုစုကြားကြမလို့ဘူးပေါ့နော်။အချမ်းပြည်ပွဲကိုလာတဲ့အခါမှာလည်းဒီလိုမျိုးဒီလျှော်တာပေါ့နော်။ကျွန်တော်မြင်ဘူးနေကြတော့ဒီကုန်းမြိုင်ကြီးနဲ့လွတ်လိုက်တဲ့ရန်စီကြီးဝယ်မြင်ဘူးနေကြပေါ့နော်။အခုကကြတော့ဒီရန်စင်ကြီးကိုရန်နေကိုစင်ကြီးနဲ့တာဝါတိုင်ကြီးကိုရောထောင်ပြီးတော့လုပ်တဲ့အတွက်ကြီးရတဲ့အခါမှာလည်းအရန်စိတ်ဂျင်ခုံမှုကောင်းတယ်ဗျာ။ဟာဖီလေကတော့ဘယ်လိုပြောပြရမလဲဗျာ။ကျွန်တော်အရန်ယူရင်ခုံနေတာအရန်ယူရင်ခုံနေတော့ပျော်ရွှင်မှုလည်းရတယ်ရင်ခုံမှုလည်းရတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကောင်ကကျွန်တော်တို့ပုံရတဲ့ချိန်မှာလုံးဝ feeling ကလုံးဝမတူဘူးပေါ့ဗျာမရတဲ့ခံကြမှာတော့လေဟိုတမျိုးခံစားရတာပေါ့ဗျာရတဲ့ခံကြမှာကျွန်တော်တို့ခုံဆွပြီးတော့လုံးဝမနေနိုင်ဘူးပောက်ကွဲလိုမျိုးဖြစ်တယ်